ခန်းသုံးစဉ်းစားစရာပြဿနာများအထွေထွေကိစ္စတရားနဲ့ဆက်လင်း၍ဒီဟာမှန်သလားဟိုဟာမှန်သလားဒီလိုရက်တည်တဲ့တလားဟိုလိုရက်တည်တဲ့တလားချင့်ချင်ရပိုင်းခြားဝေဖန်ရတာမျိုးရှိသည်တခါတရံလဲဟိုဘက်ဒီဘက်အကြောင်းပြချက်များနဲ့ညှင်းခုံရတဲ့သည်အငင်းပွားစရာပြဿနာများဆိုပါတော့ဒီပြဿနာများတွင်အဖြေကကနန်းတင်ချာပု္ပ္ပာများမှလို့အဖြေမှတစ်ခုလည်းမရှိကိုကဒီလိုယူဆချိန်မှာသူကဟိုလိုယူဆနေနိုင်သည်ဘသူမှန်သည်ဟုယတိပြန်မပြောနိုင်အဲ့လိုစဉ်းစားစရာပြဿနာနမူနာအချို့ဖော်ပြပေးလိုက်ပါတယ်စဉ်းစားကြည့်ပါအမှတ်စဉ်တင်ဘသူတရားပူရှိသလဲစင်ပါရာရေးဂိုင်းတစ်ခုမှာဖုံးတော်ကြီးနှစ်ပါခီးသွားရင်စံချောင်းကလေးတစ်ခုအနာရောက်လာသည်ခက်စောစောကမိုးရွာခဲ့သဖြင့်စံချောင်းကခါတိုင်းထက်ရေပြည့်နေသည်စံချောင်းနှပေးမှာတရိုးသမီးဝတ်စုံစင်မြန်းသားသည့်မိမပြိုတဦးကိုမျက်ရည်စာတွေနဲ့တွေ့ရသည်ဖုံးတော်ကြီးတွေမိမပြိုနဲ့ခက်လန်းလန်းမှာရက်ကြသည်သူတို့ပါရာရေးခိုင်းကစီကံကြည့်သည်အမျိုးသမီးများနဲ့နီးနီးကက်ကက်မဆက်ဆံရမထီရမတူရမိန်းကလေးကသူတို့အနီးချင်းကက်လာကငိုရှိုက်တန်ကလေးနဲ့တောင်းပန်သည်သူကမင်္ဂလာပွဲကိုအချိန်မီအရောက်သွားရမည်ရေကြအောင်စောင့်နေလင်နောက်ကြမည်ဒီတိုင်းဖြက်ကူးလင်လဲမင်္ဂလာဝတ်စုံရွှဲရွှဲဆိုလိမ့်မည်သူ့ကိုကူပါအောင်ဖုံးကြီးတပါးကငါဘာမှမတက်နိုင်ဘူးဆိုပြီးဘေးဘက်ရှည်သွားသည်နောက်ဖုံးကြီးတပါးကတနာရသည်ထို့ကြောင့်စဉ်းစားသည်တို့မှစီမင်းစီကန်းရှိတာတော့မှန်တယ်ဒါပေမဲ့ဒုက္ခရောက်သူကိုကယ်တင်ဖို့ဟိုတရားလည်းရှိတယ်မဟုတ်လားကဲဘာပဲဖြစ်ဖြစ်ဆိုပြီးမင်းကလေးကိုပွေ့ချင်းအချို့မူကွဲပြားတာတော့ခုံးမှထမ်းကြောကုန်းမှာပူစတဲ့ပြင်အဲပွင့်ချီပဲထားပါတာတော့ပွင့်ချီပြီးတစ်ဖက်ကန်းတို့ကဟိုဘက်ရောက်တော့ချပြီကဲသွားတော့မင်းကလေးကကျေးဇူးတင်လိုက်တာရှင်လို့ပြောပြီးကတုတ်ကရဲ့ထွက်သွားသွားနောက်ဖုံကြီးတစ်ပါးလဲစမ်းချောင်းကိုဖြက်ကူပြီးရောက်လာတော့သူကကိုတော့ဘလို့လုံးလိုက်တာလဲကျုပ်တို့မှာမာတုကံမာနဲ့အသားချင်းတော်ထိခွင့်ရှိတာမဟုတ်ဘူးကိုတော့ကတကိုယ်လုံးပွင့်ချီပြီးအဲ့ဒါကြတော့ဘယ်ကောင်းမလဲပြဆိုတော့စောစောကပွင့်ချီခဲ့တဲ့ပုဂ္ဂိုလ်ကသူကမြဒုက္ခရောက်နေတာဗျာအခုလို့ကူညီလိုက်တော့သူလဲစိတ်ချမ်းသာသွားတယ်မဟုတ်လားအဲ့လိုဆိုသည်ဟိုပုဂ္ဂိုလ်ကမပြီးသေးတလန်းလုံးတစ်ပြစ်တောက်တောက်ကျောင်းတင်ငန်းပြောင်းရောက်တော့ပွင့်ချီခဲ့တဲ့ပုဂ္ဂိုလ်ကခြေညောင်းလက်ဆက်ရင်မိကနဲ့အိပ်ပျော်သွားသည်အတန်ပလန်ကြရွနူးလာတော့မပွင့်မချီခဲ့တဲ့ပုဂ္ဂိုလ်ကကိုတော့ခင်ဗျအဲ့ဒီမိမကိုပွင့်ချီခဲ့တဲ့ကိစ္စကတော့တော်တော်ဆိုးရပြားဟုဆိုပြီးပြန်ပြီ။ဒီကအဲ့ရကထလာသည့်ပုဂ္ဂိုလ်ကခတ်တာပဲဗျာ။ကျုပ်ကခြေတုံးကခြေပြီးတစ်ဖက်ကမ်းပါတယ်ပြန်ချပေးခဲ့တာပြီးသွားပြီ။ခင်ဗျကအခုကြောင်းရောက်လာတဲ့အထိပွေတုံးခြေတုံးတဲလာတုံးပွားများနေတုံးပါလားဗျာ။အဲ့လိုပြောထည့်လိုက်တော့ပြစ်ကျင်နေသည့်ပုဂ္ဂိုလ်ငြိမ်သွားသည်။သူကမချီခဲ့ဟိုပုဂ္ဂိုလ်ကခြိခဲ့သည်ယခုဟိုပုဂ္ဂိုလ်အပြောရတော့သူကပိုအပြစ်ကြီးနေတယ်လို့ဖြစ်နေပြီအဲ့ဒါဟုတ်သလားမဟုတ်ဘူးလားနားထောင်သူများစဉ်းစားကြည့်ကြပါရှင်သူတို့နှစ်ဦးမှာဘသူကပို၍တရားရှိသည်ဟုဆိုမည်လဲအမှတ်စဉ်နဲ့ပရိုတာဂေါရနဲ့တူဤတပဲရှေးဂရိပြည် BC 500စုခန့်မှာပရိုတာဂေါရအမည်ရှိဆိုဖစ်ဆရာတူရှိသည်ပရိုတာဂေါရဤတပည့်များတဲ့တွင်ဆရာအားပညာသင်ကမပေးနိုင်ကြသည့်စင်ရဲချို့တဲ့သူများလည်းပါဝင်သည်တခါ၌၎င်းထံတွင်ရှေ့နေပညာသင်ယူနေသောတပည့်တစ်ယောက်နှင့်ဆရာပရိုတာဂေါရတို့ဗြိဉ်ဉ်တစ်ခုပြုကြသည်တပည့်ဖြစ်သူသည်သူလိုက်ရသည့်ပထမဆုံးအမှုနိုင်သည့်အခါဆရာအားပညာသင်ကပေးရမည်ဟုသောပြိညာတပည့်ဖြစ်သူကရှေ့နေပညာပြည့်စုံစွာသင်ကြားပြီးသည့်နောက်တွင်ထုံးစံအတိုင်းအိမ်တွင်ဆိုင်းဘုတ်တစ်ခုချိတ်ကအမှုတဲ့အလာကိုစောင့်မျှော်နေသည်ကာလအတန်ကြာသည့်အမှုတစ်ခုမျှမရသည့်အခါဆရာပရိုတာဂေါရက်စိတ်မရှိနိုင်ဖြစ်လာသည်ထို့ကြောင့်တပည့်ဖြစ်သူအားပညာသင်ကိုဒီအတိုင်းပေးလင်ပေးမပေးပါကသူ့ထံမှပညာသင်ကမြည်၍မြည်များရရှိလိုကြောင်း
young dre, diaswe, danso mu, change out thee. The beggar. Do moot kuma, man, I debe. Do go you could get do. Din and jet danso y mayan and jong. Then lay biosu di car. Broda goraga. Hey, dima ngapiome. Nagara swam away. Dimuma, me me nine, ngabe nine, nga nine jibegua. Mrs. Adi. Okay, ye, me nine gay yele. Meha. But a mazo, a moot kun nine dora pitted trap. Brain ye she dead die. Nago be yarama. Who ye, tubaga, deja nibong of your yaddy. Dora de bega lamacan. Dule, broda gora eat the baby. Dumale, tubaga, deja nida shiddy. Sia tendulum of piena musia. Gay ye, geno nine gay, dia yon a song of pier yagobe. Genoga, busyam luro. Gay ye, sia nine gay yele, sia netino. She get a brain ye ya. A moot kuma, and I me ya de genoga. Bezia, Malu de Bully. Duga, Elu, Jojang Biadi. Paduga Mandy, who, not out to me, and in it to Madalation. A messento. Shingo, the bab bamidala, babamibula. Lead the netalane, Napietrala di Ludia. Dozaga, dipping the bema, Shindagong Lamindi. Dippena, do chinga laro. Shenga, dipinji pinsy nama, a da, quenny lady. Do quenny di bagu, luga palido, shingale, a light dimpaga, say you quenny di. The cha, be mamma be. Pinsy tamawe, do me shinity, doro. Holu shirai, do like shitty. Yemian shilling yemia, nini shilling, nini. Now do, the netama, let your daddy. Dippinga, do nail jadry. Thou shalt she near, shingle to mammyaro. Any in the tally go cheganga. A three the mam yaga. That the napples are toady. The bingo a changing let back head or then at the maddy. Shingle, the bab bamidala. My bamibula, who ye? Dedwe. Bamidi so to myaga. Shandy. The bendwe, galia she near. The bingo, the bab bamiga. Shingle lay, the bab bamiga babe, the who so jaddy. But bammy boo so to miagam. The zone diago, the bab bammy a drap. Lagan ya e shebe. Now panne, baby mia doba, jow yammy. Yaku a neat adre. The net the man ne shinja. The pen am she ga, damamaho. The bengo, piao yu jibaga, the oo net oo. Thou shalt, yen a chinsign, she name me pia. Shin now bado, the jam yammy out or eddy luga. Shingo, the bab bammy the hoo. Bema sonai mami ni hu yue, a jump ya jati. Narang du nene, balloon macha chava mile. A messele. A yen demola, demo atella. Shake it, gripima. A long chain shadow, demo doesn't she get it. DCIA demo. Shiro the seu kojadi. DCIA ga, greedy dama. A chain shazong, time pit go piti. At them yo, nangago. Susie, dishangeti, Luswangam in piti. Tropie, con anjido, lu yandu, the loa yandu miago. Ang nangetu pile, tu a, leza jinu jati. This yeti, any a piano keys and kuma. Ang mizwa, piale yoshi la pinadre. Don't it, do in naba. At them lungero, see nang like bagetti. Lord, that don't they bar, demogu. At the Naruga, say Gandre, a matia tashi jaddy. Doro, no one at the movie where tardy lomaho. Beleki, nan I did neta, she are, but yet beauty and tain they be. D lost Jondre, listen, Jimbadi. A polo nepwe galadre. D demopia, at the Naru, doyalu she jaddy. D see at the mogu. At the Naru, tain they monga. Pin the chemical, Lagong pinchago pioy, Lagong near night. A yeru, pinchet coo, a sar tojin pity. Dinibian, pubian, tain de yam. Nicala miazwa jati car, demodus in long night. A samatoyati, a same pine way. Long one majaya jobby. Dika, a drake or wire na body. At the damia jama. Since our weavens ya, jetan up jetan at coo, polati. Say gandre. Eco shinity, demodi. DC at demo hotelo. Damam ho.
အခြားတင်မော်အသက်တစဉ်ဖြစ်တယ်လို့ဟု၏ဥမာဆိုပါစို့ပီလီရဲ့ဆိုသောပုံကိုနဲ့သူ့မိတ်ဆွေတယောက်ညှင်းခုန်ကြသည်မိတ်ဆွေကဒီမှာပီလီရဲ့မင်းကတင်မော်ကတက်သားတွေဟာအရင်တက်သားတွေမဟုတ်တော့လို့အရင်တင်မော်မဟုတ်တော့ဘူးဆိုပြီးဆိုကျင်တယ်ပေါ့မှန်တယ်အရင်ဟာတွေမှဘာတစ်ခုမှမရှိတော့တာဒါကိုအရင်တင်မော်ကြီးပါလို့ဘယ်မှာပြောနိုင်မှာတော့မလဲအေးကောင်းပြီပီလီရဲ့မင်းအသက်ဘယ်လောက်ရှိပြီလဲငါ35နှစ်ရှိပြီမင်းကိုပီလီယက်လို့ဘယ်တော့ကနာမည်ပေးခဲ့တယ်လဲဝေးကစားကလေးကပဲကွာတိတိကျကျမှတ်မိဘူးထားပါတော့ကွာတနှစ်သားလောက်ဆိုပါတော့အဲ့ဒီတော့ကပီလီယက်လို့နာမည်ပေးခဲ့တဲ့တနှစ်သားကလေးနဲ့အခု35နှစ်ရှိတဲ့မင်းဟာဘာဆိုင်သေးတုန်းကွာမင်းမအဲ့ဒီတော့ကတစ်သားကြံနေလားကွာအဲ့ဒီတော့ကကောင်းလေးရဲ့ခန္ဓာကိုယ်အစိတ်ပိုင်းတွေဟာဘာတစ်ခုမှကြောက်ပြတ်မသွားဘူးဆိုရင်တောင်းသူကရှိလာမင်းလက်တစ်ဖက်တာတာလောက်ရှိမှာပဲကြံတဲ့တကူလုံးဟာအစ်စ်တွေမဟုတ်လားကွာအဲ့တော့အခုနေခါမင်းကိုပီလီယက်လို့ခေါ်တာမှန်မအောင်မလားဟာဒါကမတူဘူးလေကွာငါကအဲ့ဒီပီလီယက်ကလေးရဲ့အသက်ဝိညာဉ်နဲ့မှတ်ဉာဏ်တွေအတွေ့အကြုံတွေနဲ့ကြည်ပင်းလာတာဆက်ပြီးတည်ရှိလာတာအမိဖမျိုးရိုးပီစာဘာမှမပြောင်းဘူးအမွေစက္ကန့်စရာရှိငါစက္ကန့်ကျွေးဆက်စရာရှိငါကျွေးဆက်ပီလီယက်ပြင်းနဲ့ဖြတ်တန်းလာခဲ့သမျှငါရာဇဝင်မနေ့ကငါလုပ်တာဒီကနေ့ငါတာဝန်ယူရတယ်မနေ့ကငါစိုက်ပျိုးခဲ့တဲ့လေရည်ထွက်သက်တည်နေဒီနေ့ငါခံစားရတယ်ပီလီယက်ဆိုတဲ့အမည်နာမှာပီလီယက်ရဲ့အတက်ဝိညာဉ်တွေနဲ့ငါတလျှောက်လုံးရှိနေတာကြီးတာငယ်တာကွာရယ်အဟောင်းအသက်မရှိဘူးအေးဒီလိုပဲပေါ့ကွာအခုဒီတင်မောကြီးမှလည်းအမည်နာမနဲ့အတက်ဝိညာဉ်နဲ့ရာဇဝင်နဲ့ရှိနေတာပဲကွာမင်းလိုနှလုံးခုန်မနေအသက်ရှူမနေပေမဲ့သူ့မှာလူအများတိမတ်ခဲ့တဲ့ရာဇဝင်အစင်လားရှိတယ်ဒီရာဇဝင်ကိုအစွဲပြုပြီးလူများမှာဖြစ်ပေါ်တဲ့ခံစားမှုတွေရှိတယ်စိတ်တက်ကြွမှုတွေရှိတယ်အဲ့ဒါသူ့ရဲ့အသက်ဝိညာဉ်ကိုပြတာပဲသူ့အမည်နာမသူ့ရာဇဝင်နဲ့သူ့အသက်ဝိညာဉ်ဟာအစင်မပြတ်တစ်ဆက်တစ်ဆက်တည်းတည်လာတာအဲ့တော့အသွေးအသားပြောင်းရုံနဲ့ပီလီယက်ဟာပြောင်းမသွားသလိုဒီတီစီရဲ့တင်မောကြီးဟာလည်းတစ်သားပြောင်းလဲရုံနဲ့ပြောင်းမသွားနိုင်ဘူးပေါ့ကွာဒီအငင်းခုံကဒီနားမှာပဲရစ်သွားလဲကျွန်တော်တို့အတွက်အတော်ရှင်းပြီမှန်တာပေါ့ပီလီယက်ရဲ့မိတ်ဆွေပြောတာမှန်တယ်တီစီရဲ့တင်မောလို့ခေါ်ရတာတစ်သားကိုခေါ်နေတာမဟုတ်ပဲသူ့ရာဇဝင်ကိုခေါ်တာသူ့အသက်ဝိညာဉ်ကိုခေါ်နေတာတစ်သားပြောင်းတော့လဲဒီနာမည်အတိုင်းဆက်ခေါ်နေတာမှန်တယ်။ဒီလိုမခေါ်လို့တခြားဘယ်နာမည်သွားခေါ်ရမလဲဟူ၍ပဲကျွန်တော်တို့စဉ်းစားစရာရှိပါတယ်။သို့တော့ပီလီယက်ကဆက်ပြောတယ်။စိတ်ကန်းကတိုးလောင်ယုံတစ်ခုထဲမှာပြင်လို့ပြင်စားရရှိတယ်။ဒီတင်မောကြီးကကန်နဦးပြင်တစ်ချက်စလဲရကလေးကအဲ့ဒီပြင်ချက်ကိုမပြည့်ရက်လို့အမတ်တရတင်ထားတာ။နောက်ပိုင်းမှာမကောင်းလို့ဖျောက်ရလဲရတဲ့တိုင်တွေတန်းတွေတက်တွေပြင်တွင်အလုံးဆက်ဆက်ပြီးတင်ချခဲ့တယ်။အခုနေအဲ့အရာအလုံးကိုငကုံမူလသူတို့နေရအသေးသေးမှာပြန်ပြီးချိတ်ဆက်တက်စင်မယ်ဆိုရင်ရေမာချပြီးတက်စီလို့မရပါပဲ။ငကုံမူလတင်မောပုံစံအတိုင်းပြန်မရဘူးလား။ခမားကအေးမကြည့်ဘူးယူဆပါပဲ။ဒီတစ်သားတွေအလုံးကငကုံမူလတစ်သားတွေလေ။အသက်ဝိညာဉ်ကိန်းဝင်မယ်ဆိုရင်ငကုံမူလစီမှာပို့ပြီးကင်ဝင်ရမှာပေါ့အဲ့ဒီတင်မောနစင်ရှင်ပြန်ချထားရင်ဘယ်ဟာဒီတီစီရဲ့တင်မောအစ်စ်လို့ခင်ဗျားခေါ်မလဲဒီလိုဆိုတော့လေသူ့မိတ်ဆွေရုတ်တရက်အဖေရခတ်သွားသည်မှန်သည်ဘယ်ဟာကိုတီစီရဲ့တင်မောလို့ခေါ်မိလဲအမတ်စင်ကဘသူရိုးဖြောက်မှန်ကန်တယ်လေပုံမြင်တပုတ်ရှိသည်ရှေးပဝေတနီကလေးကပြောလာခဲ့သည်တိုင်းတပါးမှရိုးရာပုံမြင်တပုတ်ဖြစ်သည်တကား၌ဆရာကြီးတူကတပည့်၃ယောက်ထဲတွင်ဘသူသည်အယိုးဖြောင်ဆုံးလဲတိလို့တစ်ဖြင့်မိကုံးတစ်ခုဖြင့်စံသက်သည်မင်းတို့တွေတယောက်ထဲတွားရင်းလာရင်လမ်းမှာအတပြားတစ်ထုပ်ကောက်ရတယ်ဆိုပါတော့အဲ့ဒါကိုဘာလုပ်မလဲကဲမင်းကစပြီးဖြေစမ်းကျွန်တော်အိုင်ရှင်ကိုပြန်ပေးပါမယ်ပထမဆုံးတပည့်ကမဆိုင်မတွားဖြေသည်သူ့ဖြေကြတော့ဆရာကြီးစဉ်းစားသည်ဒီကောင်ပြေတာမြန်လုံးနေ
တကယ်ရတာမဟုတ်လို့အလွယ်တကူပြောတာဖြစ်နိုင်တယ်။တကယ်ရရင်သူ့ဒီတိုင်းလုံးမလုံးမသေးကြဘူး။ဒုတိယတယောက်မေးတော့သူကလည်းချက်ချင်းပင်ပြန်ဖြေသည်။ဘယ်သူမှမမြင်ရင်ကျွန်တော်ယူထားလိုက်မှာပေါ့ဆရာကြီး။အင်းဒီကောင်ကတော့ပြောင်းသမားပဲ။ဒါပေမဲ့ရိုးဖြောင်းတဲ့စိတ်မရှိဘူး။အဲ့လိုဆရာကြီးကတွေးမိသည်။တတိယတယောက်ကတော့တွေးရဆဆဖြေသည်။ရိုးရိုးသားသားဝင်ခံရရင်ကျွန်တော်လည်းသူ့လိုပဲယူထားလိုက်ခြင်းနဲ့ဆန္ဒဖြစ်ပေါ်မှာပဲ။ဒါပေမဲ့ကျွန်တော်ဖရဲသခင်ထံမှာဆွတောင်းမယ်။တပည့်တော်ကိုလွဲမားတဲ့အဲ့ဒီဆန္ဒကွယ်ပြောက်သွားအောင်တွန်းလှန်နိုင်မယ့်စိတ်ဓာတ်ခွန်အားပေးသနာတော်မူပါ။မှန်ရန်ကိုလှုပ်ဆောင်နိုင်အောင်စောင့်ရှောက်ကူညီတော်မူပါလို့ပန်ကြားလျှောက်ထားမယ်ဆရာကြီး။ဒီစကားကြားရတဲ့အခါဆရာကြီးကျေနပ်သွားသည်။အဲဒီလူငယ်ကတော့ယုံကြည်စိတ်ချရလောက်တူပေပဲဟုသူ့စိတ်ထဲကမှတ်ချက်ချလိမ့်သည်တဲ့။အမမေဆိုရင်ပုံမြင်ကရိုးရိုးရှင်းရှင်းလေးဖြစ်သည်တို့တော့တကယ်ရှင်းသလားဆရာကြီးကောက်ချက်ချတာမြန်လုံးမနေဘူးလားဘယ်နည်းပဲပုံဘယ်ကောက်ချက်ချပြစ်သွားသလဲတတ်နိုင်သလားပြန်ကောက်ကြည့်ရတော့ဒီကိစ္စမှာစဉ်းစားရမည့်အရာတပည့်၃ယောက်နဲ့ဘသူသည်တကယ်ရိုးပြောင်မှန်ကန်သူဖြစ်နိုင်တယ်လဲဟုသောအချက်ပဲဖြစ်သည်ပုံမြင်ထဲမှာဆရာကြီးကတတိယလူကိုရွေးခဲ့သည်ဘလို့ဆုံးဖြတ်ရွေးချယ်ခဲ့တယ်လဲပုံမြင်တဲ့ကအစီအစဉ်အတိုင်းစဉ်းစားတော့ပထမတစ်ပတ်နဲ့ပတ်သက်၍ဝေရုပ်ကောက်ရလဲပိုင်ရှင်အားပြန်ပေးမည်ဟုမဆိုင်မတွဖြစ်တော့၎င်းတစ်ပတ်အားဆရာကြီးကမယုံကြည်ခဲ့ပါဘာကြောင့်မယုံကြည်ရသလဲဒီကောင်ကဒီလိုပဲဖြီးတဲ့ပြန်တတ်တယ်လူကြီးကြိုက်လိုက်ပြောပြီးနောက်ကျတော့သူလှုပ်ချင်တာလှုပ်တတ်တယ်ဟု၍သိနေတော့ကြောင့်လားသူတစ်ပတ်အကြောင်းသူသည့်တစ်ပတ်မယုံကြည်ခြင်းဖြစ်သည်ဟုဆိုလင်ကျွန်တော်တို့အငင်းပွားစရာအကြောင်းမရှိတို့တော့ပုံမြင်ထဲမှာအဲ့ဒီသဘောမပါဖြေတာမြန်လွတ်တဲ့ဖြင့်ဆရာကြီးတန်ရရှိကြောင်းသာဟောပြထားသည်ဒီမှာစောရကတက်စရာရှိလာသည်သူတစ်ပါးပစ္စည်းကိုမယူရဘူးကောက်ရရင်လဲပြန်ပေးရမယ်ဟုတင်ကြားပေးထားခြင်းခံရတော့ကလေးတယောက်တမောမိဘဆရာတုံတင်မှုကြောင့်၎င်းအတိုင်းမှတ်သားယုံကြည်ထားသောကလေးတယောက်ဆိုပါသောအဲ့ဒီကလေးမျိုးသည်ဆရာကြီးအမေကိုပထမတစ်ပတ်အတိုင်းမဆိုင်မတွဖြေးလိမ့်မည်ဟုမယူဆနိုင်ဘူးလားအဖြေမြန်တာတတ်တတ်နဲ့သူ့အားဘာကြောင့်မယုံမကြည်ဖြစ်ရသလဲဒုတိယတစ်ပတ်လူမမြင်လင်ယူထားပါမည်ဆိုသောပုံကိုနောက်နောက်ပြောင်ပြောင်ပြောတတ်သူဆိုရင်တော့လူအများကြီးတဘာဝကိုပေါ်ပြတော့တဘောဖြင့်ဆရာကြီးကလည်းဗျာလူမမြင်တော့ကျွန်တော်ယူထားလိုက်မှာပေါ်ပြဟုဆိုခြင်းဆိုလိမ့်မည်ပြီးငွေတို့ကတကယ်လဲရှိမနေပဲဟုတ်တော့ပုံမြင်မှာပါရှိနေသည့်အရာမူသူကနောက်ပြောင်ခြင်းမဟုတ်အမှန်တကယ်သူလုံးရမည်ရာကိုထုတ်ပေါ်ပြောဆိုခြင်းသာဖြစ်နေသည်ထို့ကြောင့်သူနှစ်ပတ်သက်လင်တော့ပွင့်လင်းသည်တော့မယိုးဖျားဟု၍ဆရာကြီးနေသူပင်ကောက်ချက်ချရလိမ့်မည်လူမသိလင်ယုံမိဖြစ်ကြောင်းကိုယ်တိုင်ဝေခံထားသည့်ပုဂ္ဂိုလ်ကိုယိုးဖျောက်သူရွေးဝဲတွင်ထဲ့တွင်စဉ်းစားစရာမလိုတော့ပါတတိယတစ်ပတ်သူကဆရာကြီးမေကိုပထမတစ်ပတ်နှစ်ဦးကဲ့သို့ဓာတ်ရိုက်ရှင်းရှင်းမပြေမိမိသည်ပစ္စည်းဥစ္စာကိုခုံမင်တက်သောလူတဘောကို၎င်းသူတစ်ပါးပစ္စည်းနှင့်ဆက်လင်း၍စောင့်ထိန်အပ်သောလူကျင်ဝတ်ကိုစောင့်ထိန်နိုင်ရန်အားထုတ်အပ်ကြောင်းကိုလည်းကောင်းစွာနားလည်သိရှိကြောင်းဆရာကြီးထံကြိုတင်၍စကားပလင်ခံသည်ထို့နောက်မှတူတကယ်လုံးမည်အလုပ်ကိုဖွင့်ဟသည်အဲ့ဒါကဖျားသခင်ကမှစိတ်ခွန်အားတောင်းခံမည်ဆိုတာဖြစ်သည်ဒီပုဂ္ဂိုလ်ကိုဆရာကြီးအမှတ်ပေးခဲ့သည်ဘာကြောင့်ပေးတယ်လဲဘလို့စဉ်းစားပြီးပေးတယ်လဲကျောင်းဆူဆက်ဆက်ပြောဆိုတဲ့တပြက်အမှတ်ပေးခြင်းဖြစ်သလားမဖြစ်နိုင်ပါအပြောကောင်းရုံတသက်ဖြင့်ဆရာကြီးတဘောကျသွားသည်ဆိုတာမျိုးတော့လဲကျွန်တော်တို့ကောက်ချက်မချသေးဘူးမြင်ပါသည်တို့ဖြင့်လဲဘယ်ဟာကအမှားဘယ်ဟာကအမှန်ဆိုတာကိုသိသူပိုင်းခြားဝေဖန်တတ်သူဖြစ်သည်ဖြင့်ရင်းကိုအကြောင်းပြုကသူကတော့အမှန်ကိုလုံးလိုက်မိဟုကောက်ချက်ဆွဲနိုင်တော့ကြောင်လားဒီလိုကောက်ချက်ဆွဲမိဆိုရင်လေတချို့အချက်တွေဆရာကြီးမျက်စိရှမ်းသွားသည်ဟုဆိုเสียဖြစ်တော်မူအကြောင်းကတတိယတပိတ်အဖြေတဲ့တွင်ရိုးရိုးသားသားဝန်ခံရရင်ကျွန်တော်လဲသူ့လိုပဲယူထားလိုက်ခြင်းနဲ့ဆန္ဒဖြစ်ပေါ်မှာအမှန်မှာဟုသောစကားကပါရှိခဲ့သည်ဒါသည်လုံးလုံးလျားလျားယူသားပါမည်ဟုအာမမခံနိုင်ကြောင်းစကူတန်ထားခြင်းဖြစ်သည်ဟုကောက်ယူသော
ယူ၍ရနိုင်သည်ဟုကျွန်တော်ထင်သည်။ထို့ပြင်သူ့အဖေကိုအနက်ဖော်ကြီးအကျယ်ဖွင့်ကြီးရလဲမိသူများလဲမသိဘူးဆိုကမိမိကောက်ရထားသည့်သူတစ်ပါးပစ္စည်းတစ်ခုကိုပြန်ပေးဖို့ဆိုသည်မှာအလွန်ခက်ခဲပါသည်။အတပြာလောကသည်အလွန်ကြီးမားပါသည်။အဲ့ဒီဆန္ဒကိုတွန်းလှန်နိုင်ဖို့ညီမျှခက်ခဲကြောင်းဆရာကြီးကကျွန်တော်ထပ်ပို့၍သိပါသည်။အဲ့လိုမပြောတော့လဲပြောရရောက်ကြောင်းနားပါသူများသိနိုင်ကြသည်ကိုကျွန်တော်ထင်ပါသည်။ထို့ကြောင့်ကြီးမားသောထိုအခက်ခဲကိုကျွန်တော်ကိုယ်ပိုင်စွမ်းအားတက်တက်မြတ်ဖြင့်တွန်းလှန်ရန်မဖြစ်နိုင်သဖြင့်ဘုရားသခင်ထံမှစွမ်းအားအကူအညီတောင်းခံပါမည်။ဘုရားသခင်စောင့်ရှောက်ကူညီမည်ဆိုလျှင်တော့အဲ့ဒီငွေတို့ကိုပိုင်ရှင်ထံကျွန်တော်ပြန်ပေးနိုင်ပါလိမ့်မည်။ဟူ၍ဘုရားသခင်ကိုပါသူကျွလွန်မိနိုင်သည့်အမှုကိစ္စတည်းဆွဲချက်ကကြိုတင်လျှောက်လဲချက်ပေးထားသောတဘောရှိသည်ဟုကောက်ယူနိုင်စရာလည်းရှိပါသည်။ထို့ကြောင့်တပည့်၃ယောက်တို့၏စကားများကိုရိုးပြမှုရှုထောင့်မှတုံးတက်နိုင်ရှင်သောပထမတပည့်သည်ရိုးပြမှန်ကန်ပါမည်ဟုပြက်သားစွာပြောဆိုသည်။ဒုတိယတပည့်သည်မရိုးပြမှန်မှန်ကန်နိုင်မှာဟုပြက်သားစွာပြောဆိုသည်။တတိယတပည့်သည်ရိုးပြမှန်ကန်စွာဆောင်ရွက်နိုင်ရန်ကြိုးစားပါမည်ဟုမတင်မကြပြောဆိုသည်ဟူ၍ပြန်ချုံနိုင်ပါသည်ထို့ကြောင့်ပြက်ပြက်သားသားမယိုးသားသောဒုတိယတပည့်ကိုခြံလက်လျင်ရိုးပြောင်ပါမည်ဟုယတိပြက်ပြောသူနှင့်ရိုးပြောင်နိုင်ရန်ကြိုးစားပါမည်ဟုမယုံမလွန်ပြောသူတို့နှစ်ဦးအနက်အဘယ်ကြောင့်ဒုတိယလူကဆရာကြီးရွေးချယ်ရသနည်းပထမလူသည်အပြောအရာမှန်တော်လဲတကယ်လက်တွေ့တွင်အမှန်တိုင်းလုံမလုံမသေးကြဟုဆရာကြီးတန်တရားရှိနိုင်လင်ပြောကလေးကမသေးကြတော့ဒုတိယလူအားလုံသည့်အခါအမှန်လုံလိမ့်မည်ဟုဘယ်သို့ယုံကြည်နိုင်ပါမည်နည်းစင်စစ်တကယ်တိတိကျကျအဖြေထွက်ခြင်းလင်လုံနိုင်သည့်နည်းလမ်းကိုဆရာကြီးလည်းသိမိတာဖြစ်သည်အဲ့ဒါကစိတ်ကူးတွေကငွေတော့ဖြင့်ဒုမဟုတ်ဗဇက်အပြောတသက်ဖြစ်မဟုတ်ပဲတကယ်ငွေတော့အစဉ်ဖြင့်တူချင်းကိုလက်တွေ့ဆန်းသက်ကြည့်ဖို့လိုမည်။တော့ဘာကြောင့်လုံးမကြည့်တည်း။တပည့်များကိုတနာချစ်ခင်သဖြင့်ဒါမှမဟုတ်ဆရာကျင့်ဝတ်တိတ်ခါနဲ့ပလျော်ညီသဖြင့်ဒါမှမဟုတ်လူမှုရေးအရာရိုင်းပြရာရောက်မည်ဟုယူဆသဖြင့်ဒါမှမဟုတ်မကောင်းမှုကိုကျူးလွန်ပြအောင်အားပေးထောက်ကူရာရောက်နိုင်သဖြင့်ထုံဤကိုရှောင်ကျင်ခြင်းဖြစ်တန်ရပါသည်။ဒီအတွက်ဆရာကြီးကိုအပြစ်တင်စရာအကြောင်းမရှိပါ။သို့တော့အမေအဖြစ်တက်တက်မြပါတော့ပုံမြင်တဲ့ကဆရာကြီးဤစမ်းသက်ချက်ဒီမပြည့်စုံသည်။ထိုစမ်းသက်ချက်မှနေ၍ခိုင်မာသောကောက်ချက်တစ်ခုချမှတ်ရန်မဖြစ်နိုင်သေးဟု၍ကယူဆမိပါသည်။အမှတ်စဉ်6ကျက်ဥနှစ်ကျက်မဘသူအရင်စာကျက်ဥကစကြည့်လေကျက်ဥကကျက်ကလေးပေါက်သည်ကျက်ကလေးကကျက်မကြီးဖြစ်ကျက်ဥဥသည်ကျက်ဥကကျက်ကလေးပေါက်သည်ကျက်မကစမီဆိုလေကျက်မကကျက်ဥဥသည်ကျက်ဥကကျက်ကလေးပေါက်သည်ကျက်ကလေးကကျက်မကြီးဖြစ်သည်ကျက်မကကျက်ဥဥသည်ကျက်ဥကစဉ်းစားစဉ်းစားကျက်မကစဉ်းစားစဉ်းစားပတ်ချလည်နေသည့်ဖြစ်စဉ်ကအထူးထူးပါပဲသို့တော့အဲ့ဒီဖြစ်စဉ်ကိုဟိုးပဝေတဏီကလေးကတချို့ပုံကူစဉ်းစားကြသည်ဘယ်ဟေတိလို့မေကွန်ထုတ်သည်ကျက်ဥနှစ်ကျမမှာဘာကအရင်ရှိတယ်လဲဘသူရှိပြီးမှဘသူရှိလာတာလဲဟူ၍ကျက်ဥပေါက်လို့ကျက်မဖြစ်လာတာဒါကြောင့်ကျက်ဥကအရင်ဟုဆိုမိတာဒါမှမဟုတ်ကျက်မမရှိပဲကျက်ဥဘလို့ရှိလာမင်းလဲဒါကြောင့်ကျက်မကအရင်ဟုဆိုမိလားအစကနဥမှာကျက်ဥတလုံးကျက်မတစ်ကောင်တော့တပြိုင်နဲ့မတီးရှိနိုင်တခုခုကဆက်ရမည်အဲ့ဒီတခုရှိပြီးမှနောက်တစ်ခုရှိလာတာဖြစ်ရမည်ဘယ်ဟာဒီအရင်လဲဒီပြဿနာကအပျော်တဘောငင်းခုန်စရာတခုဖြစ်တယ်လို့အတွေးခေါ်သမားများအတွက်အလေးအနက်စဉ်းစားစရာတခုလည်းဖြစ်သည်အရစ္စတိုတယ်ပလူတာစသည့်ဂရိတွေးခေါ်ရှင်များလက်ထက်ကလေးကဒီပြဿနာကိုစဉ်းစားကြံစားခဲ့ကြသည်ပညာရှိများတွေးကြသည့်အခါကျတော့ဒီပြဿနာသည်ကျဲဥကျမကိစ္စလာတွင်လာမရဖဲကဘာမှာတက်ရှိတို့ဘယ်ကဘလို့စတယ်လဲကဘာအပါအဝင်စကြဝဠာကြေတာယာများကို
ဘယ်ကဘလို့စသလဲဆိုတာအထိကြီးကျယ်သွားသည်ကြဲဟုကြမဟုသောပြဿနာသေးသေးလေးကိုစူးစောက်တစားပလာပြည့်အသုံးပြုကကဘာကြီးဘလို့စတင်ဖြစ်ပေါ်လာသလဲဟုသောအေယာမပြဿနာကြီးကိုတူးဆဖော်ထုတ်လာခြင်းဖြစ်သည်ဟု၍ပင်အချို့ပညာရှင်များကတင်စားပြောဆိုခဲ့ကြသည်အဲ့ဒီတုန်းကဘာရီဘလောက်စဉ်းစားကြံစားပြောဆိုခဲ့ကြသည်ဆိုတာဤညာ၌မပြောတော့ပါကျုပ်ကျမအဆင့်ကိုပဲပြန်သွားချပါမည်ယုတ်တိဗေဒပညာရှင်တို့ကကျက်ဥကျမဘဲကားစားစဉ်းစားခြင်းကိုကရော့ကင်းချောက်ဆင်ခြင်းရှင်ဆက်ကူလာရီဆိုနီဟုအမည်ပေးကယုတ်တိဗေဒအမှ logical philosophy ရဲ့အဖြစ်သတ်မှတ်သည်ကျက်ဥကြောင့်ကျမဖြစ်သည်ကျမကြောင့်ကျက်ဥဖြစ်သည်ဟုသောအကြောင်းအကျိုးဆက်ဆက်ပုံသဘောအရစဉ်းစားတော့ကျက်ဥရောကျမပါအပြန်အလှန်အကြောင်းလည်းဖြစ်အကျိုးလည်းဖြစ်ဖြစ်နေကြတော့ကြောင့်တရွတ်ပေါ်ကင်းလျှောက်သလိုပတ်ချလဲကအဖြစ်မပေါ်နိုင်မရှိတော့လဲသိပ္ပံတမားကတော့သူနီးနှစ်သူအဖြစ်ရှာပြသည်ဒါဝင်ချာလက်ဒါဝင်၏evolution theory ကိုအခြေခံကအပြည့်ထုတ်ချခြင်းဖြစ်သည်ဒါဝင်း၏ theory ကသတ္တဝါမျိုးစိတ် species တို့သည်ရှည်ကြသောကာလအတွင်းဗီဇပြောင်းရှင် mutation ပုံမှန်ဆက်ဆံ၍ရိုးစက်ပွားခြင်းတို့အပြင်အမျိုးအမည်ကွဲပြားဖြစ်ပေါ်လာကြသည်ဟုရှုမြင်ကြသည်ထိုသဘောအရကျက်နှစ်စင်သူတို့လည်းကျက် chicken baby တတ်တာမဟုတ်တော့သတ္တဝါတစ်ခုသည်ရင်းနှစ်မျိုးသူဒါမှမဟုတ်ဆင်သူမျိုးကွဲတရဝတစ်ခုနှင့်ပေါင်းဖက်ကရင်းဤဝမ်းမ၌ဥတဥစတင်ဖြစ်ပေါ်သည်ထို့ဥသည်အစောပါကျက်နှစ်ဆင်သူသောတရဝတို့ဥနေကြဥများနှင့်မတူ၍တရေအောင်စဉ်ကာလသို့မဟုတ်၎င်းဥဖွဲ့တည်စဉ်ကာလ၌ဗီဇပြောင်းလဲမှုဖြစ်ပေါ်၏ထို့ကအမျိုးအမည်ကွဲပြားခြားနားလာသောထို့ဥမှပေါက်လာသည့်တရဝသည်မိခင်နှင့်မတူပဲနောင်ဖြစ်ပေါ်လာမည်ကြက်မျိုးတို့အတွက်ကနဦးကြက်ကိုပောက်ဖွားပေးသည့်အစပထမကြက်ဦးဖြစ်လာသည်ရင်းဦးမှနေ၍ယနေ့ကြက်များနှင့်မျိုးတူသောကြက်တကောင်ပောက်ဖွားလာမည်ဖြစ်ရာယင်းသဘောအရမူကြက်ဦးနှင့်ကြက်မတွင်ကြက်ဦးကစသည်ဟုဆိုရပေမည်ဦးဖြစ်မှစတင်၍ကြက်မျိုးတို့ပေါ်ပေါက်သည်ဟုသောကြက်နှင့်ကြက်မျိုးသဘောတို့တော့ဒါဝင်သီအိုရီကကြက်နှစ်ကြက်မျိုးတို့ကိုပေါက်ပွားပေးသည်ကြက်နှစ်ဆင်တူသောတရဝအကြခွဲခြားသတ်မှတ်ပေးလိုက်သဖြင့်သာအထက်ကအဖြစ်မျိုးထွက်လာခြင်းဖြစ်၏အကယ်၍ကြက်ဟုမဆိုဘဲဥနှင့်အကောင်တွင်ဘယ်ဟာကအရင်နဲ့စဉ်းစားရင်မူအထက်မှတုန်းကလိုကယူကင်းရှောက်ပတ်ချလဲနေမိတာဖြစ်ပါသည်အမတ်စင်ကိုရွေးချယ်စရာများလွန်သည့်အခါရွေးချယ်စရာများပြားခြင်းသည်တိုးတက်ခြင်းလက္ခဏာတည်းရဖြစ်ပါသည်တဲ့။ဒါအော့သင်ကြီးကလေးရလီရှင်းလင်းစွာစဉ်းစားခြင်းအတတ်ပညာစာအုပ်ရေးသားသူရော့ဘ်တိုဘယ်လီကဆိုသည်လူအဖွဲ့စည်းတည်းရတိုးတက်ခြင်းမတိုးတက်ခြင်းကိုအဲ့ဒီလူအဖွဲ့စည်းတဲ့ရှိလူတွေမှာရွေးချယ်စရာအခွင့်အလမ်းဘလောက်များစွာရှိတယ်လဲဟုသောပေရန်နှင့်တိုင်းတာရသည်ဟုသူဆိုလိုက်ခြင်းဖြစ်သည်ပြီးတော့သူကနှိုင်းရှင်ပြသည့်အနေနဲ့ဆိုပါသေးသည်တမိုင်းဥကာလခက်ခဲရှားပါလာတော့ကြောက်ခက်လိုအနေထားမျိုးတွေစီမံကိန်းစီးပွားရေးစနစ်ကျင့်သုံးသည့်ဆိုရှယ်လစ်ကွန်မြူနစ်လူ့ဖွဲ့အစည်းတွေနဲ့သူတို့အနောက်နိုင်ငံများကလွတ်လပ်သောဈေးကွက်စီးပွားရေးစနစ်ကျင့်သုံးသည့်ဖွံ့ဖြိုးတိုးတက်သောလူ့ဖွဲ့အစည်းတွေကွဲပြားခြားနားသွားစေသည့်အဓိကအကြောင်းသည်သူတို့မှာရွေးချယ်စရာတွေညားပြားလာခြင်းပါပဲတဲ့ဥပမာတာရကတွေလဲသူကပြပါသည်သူ့ရက်ကွက်ကကုံစုံဆိုင်မှာဒင်းချင်း48မျိုးရသည်ဝိုင်တောက်ချင်၍တွားဝယ်လဲဝိုင်နီကြည့်ပင်134မျိုးရှိသည်ကြက်ရရွေးပြီးတော့စားအုပ်ဆိုင်ကြတော့သူ့အိမ်နာကဆိုင်းမဆိုးနိုင်တော့လဲအိမ်နာမှာရှိသည့်အလားသူ့တန်အိမ်တန်ရာရောက်လာပို့သည်တကဘာလုံးကမှားကြလင်လေပို့ပေးနေသည့်အင်တာနက်စာအုပ်ဆိုင်အမေဆုံးမှာစာအုပ်အမျိုးအစားပေါင်းနှစ်တန်းရနိုင်သည်တဲ့ရွေးချယ်စရာတွေပေါ်လာပုံအကြောင်းပြောခြင်းဖြစ်သည်
အဲ့နောက်မှာတော့သူကရွေးချယ်စရာတွေပေါ်တိုင်းကောင်းသလားဟုမေးလာပြန်သည်ပြီးတော့သူပဲဖြစ်သည်ရုတ်တရက်ဆိုရင်တော့ဟေးအများကြီးပဲပျော်စရာကြီးဟုထင်လိမ့်မည်တဲ့တို့တော့ညာတီဆိုတာအတော်အတန်ပဲကောင်းသည်ညာလုံးလင်ခမားစိတ်ညစ်လိမ့်မည်ဟုသူကဆိုသည်ဗတ်ဆောင်ရှားပါသည်ခစ်ချက်တွေနေလာခဲ့ရသည်ကျွန်တော်တို့ဖို့တော့သူစကားကအတော်ကွာကြနေသည်ကျွန်တော်တို့ကကြိုက်ကြိုက်မကြိုက်ကြိုက်ဒါတခုပဲရှိတယ်ယူချင်းယူမြူချင်းနေဆိုတာမျိုးတွေကြားထဲမှာကာလရှည်ကြာစိတ်ညစ်လာခဲ့ရသူတွေဖြစ်သည်အမျိုးအမည်ညာပြားစုံနေမည်နှင့်တက်ရာကိုလည်းရွေးချယ်ရရမည်ဆိုလေကျွန်တော်တို့တေချာပေါက်ပျော်ရှင်ကြမည်ပေါ့တို့တော့သူကပြောသည်နှစ်တက်ရာကိုတော့ယူနိုင်သည်တို့တော့စင်သူယုံမအမျိုးအမည်တွေတပြောင်တစ်ခေါင်းကြီးချထားပေးလိုက်မည်ဆိုလေခမားကောင်းမှုတွားလိုက်မယ်ဘာရွေးချယ်ရမယ်မသိဖြစ်ကဒီဟာကောက်ကင်ဟိုဟာမြင်တော့ပြန်ချထားနောက်တစ်ခုကောက်ကင်အတင်းစိတ်ဖြက်ကတစ်ခုဝယ်လာပြီးကမှအိမ်ပြန်ရောက်တော့ဟိုဟာယူခဲ့ရအကောင်းသားဟုတွေးကစိတ်မချမ်းသာအဲ့လိုဖြစ်လိမ့်မည်တဲ့ဒါကိုစိတ်ပညာသမားအတွေးခေါ်သမားများကတော့ရွေးချယ်မှုပြဿနာသို့မဟုတ်ရွေးချယ်စရာများလွန်ခြင်းပြဿနာ paradox of choice ဟုဆိုကြသည်ဒီပြဿနာအကြောင်းကိုစိတ်ပညာရှင် Berish Bach က paradox of choice ခေါင်းစဉ်ဖြစ်ပင်စာတအုပ်ရေးသားခဲ့ရာ၎င်း၌သူကအဓိကအချက်၃ခုကိုဖော်ပြသည်ပထမအချက်ရွေးချယ်စရာများလွန်းနေခေါင်းကမလုတ်တက်မကင်တဲ့ inner paralyze ဖြစ်သွားကြောင်းသူကဆိုပြီးတာရကအဖြစ်စူပါမားကတ်တစ်ခုကပြုတ်လုသည့်စမ်းသပ်မှုတစ်ခုကိုတင်ပြသည်စူပါမားကတ်ကပထမတစ်နေ့တွင်ဂျယ်လီ24မျိုးကိုမြည်ဆက်ရန်နမူနာများနှင့်တကွကင်းကျင်းပြသထားပြီးဇဲဝဲသူတို့ကြိုက်သလောက်မြည်ကနှစ်သက်ရာကိုဝန်းနိုင်ရန်စီစဉ်ပေးသည်နောက်တစ်နေ့တွင်ရွေးချယ်စရာเจลลี่6မျိုးသာခင်ကျင်းထားပြီးဂျမန်နေ့ကအတိုင်းမြည်စမ်းဝင်ယူစေသည်နှစ်ရက်အယောင်စင်းကိုနှိုင်းရှင်ကြည့်သည့်အခါဒုတိယနေ့တွင်ပထမနေ့ထက်ဆယ်စားပို၍ရောင်းရသည်ဟုဆိုသည်စမ်းသက်သူတို့ကပထမနေ့တွင်ဈေးဝယ်သူများသည်ရွေးချယ်စရာအများအပြားကြားမှာဆုံးဖြတ်ချက်မကျနိုင်ကြသဖြင့်အတော်များများကဘာမှမဝယ်ဖြစ်တော့ပဲနောက်နေ့တွင်မူရွေးချယ်စရာနည်းနည်းထဲမှာဘဲဟာကပိုကောင်းသည်ဒါမှမဟုတ်ဘဲဟာကမိမိပိုနှစ်သက်သည်ဟုခွဲခွဲခြားခြားသိရှိနိုင်ကြခြင်းတဖြင့်များများဝယ်ပြကြခြင်းဖြစ်သည်ဟုသုံးသက်သည်အဆိုပါစမ်းသပ်မှုမျိုးကိုအခြားကုန်ပစ္စည်းအမျိုးမျိုးတို့၌လည်းအကြိမ်ကြိမ်ပြုလုပ်ကြည့်ရာအထက်ကရလာမျိုးပင်ထွက်ပေါ်ကြောင်း၎င်းတို့ကဆိုကြသည်ဒုတိယအချက်အနေနဲ့ရွေးချယ်စရာတွေများလာသည်နှင့်အမျှရွေးချယ်ဆုံးဖြတ်ရတာပို၍မတင်မချာမရင်မရဖြစ်လာသည်ဟုဆိုသည်ဥမာဖြင့်သူကအိမ်တောင်ဘက်ရွေးချယ်မှုကိုပေးသည်သူကလူငယ်များအားမိမိ၏ဘဝလက်တွဲပေါ်မှာဘယ်အရေးချင်းမျိုးတွေရှိစေခြင်းတလဲမေးလျင်ဉာဏ်ဤထက်မြတ်တာရင်ကျေးတိမ်မွေတာလွေးထွေးပြူငါတာတစ်ဖက်သားကိုတိတတ်တာဥပမာစကားကိုကိုးကြည့်မပြောတစ်ဖက်သားပြောတာကိုလည်းနားထောင်တတ်တာရှင်ပြတဲ့စိတ်ထားရှိတာရုပ်ရည်အားဖြင့်လဲဆွဲဆောင်နိုင်စွမ်းရှိတာစသည့်ချက်တွေတန်းစီပြီးပြောကြလိမ့်မည်တို့ရောအိမ်လောင်မတ်တကယ်ရွေးသည့်ခါအဲ့ဒီအချက်တွေတကယ်စဉ်းစားပြည့်ရလားဟုစစ်ကြောခိုင်းသည်ဘယ်ရီကယခင်ခေတုန်းကဆိုလဲအေဂျီအစ်င့်ရှိသည့်မျိုးရွာတစ်ခုမှာနေထိုင်သောယောက်ျားလေးတဦးသည်ရွေးချယ်စရာမိန်းကလေးအဖြစ်သူနှင့်တက်သူရွယ်သူဒါမှမဟုတ်ចောင်းနေဘက်တငယ်ချင်းအယောက်20ဝန်းကျင်လောက်တီတွေ့ကြင်ရလိမ့်မည်တယောက်အကြောင်းတယောက်သည့်သူ့မိဘမောင်ပွားဆွေမျိုးသားချင်းများကိုလည်းအပြန်အလှန်တိကအိမ်အောင်ဘက်ဖြစ်ရေးချွေသည့်အခါ၌အထက်ကပြောခဲ့သည့်အရေးချင်းတွင်အားလုံးကိုထဲ့သွင်းတွက်ချက်ဖြစ်ကြသည်မျိုးပြဖြစ်လာတော့ထီတွေ့ရသူတွေအကန့်အသတ်မရှိညာလာပြီးသူ့အကြောင်းလဲကိုပြည့်ပြည့်စုံစုံသိဖို့မလွယ်ကိုအကြောင်းလဲသူတည်တည်ချာချာသိဖို့မလွယ်ဖြစ်လာသည်နောက်ဆုံးကြတော့တခြားဟာတွေထက်ရုပ်ပိုင်းဆိုင်ရာဆွဲဆောင်မှုတစ်ခုတည်းပေါ်မှာအခြေခံ၍ရွေးချယ်ပြသွားပြီးစိတ်နေစိတ်ထားနဲ့တခြားအရေးအသွေးအစစ်မှန်တွေကိုတကယ်ပေါင်းသင်းကြည့်တော့မှပဲသိကြရသည်အဲ့ဒီအခါဘာတွေဆက်ဖြစ်မလဲဆိုတာကတော့အားလုံးအသိပါပဲဟုသူကဆိုရတယ်တတိယအချက်ကတော့
ရွေးချယ်စရာတိတ်များလွန်းလေဘာကိုပဲရွေရွေကျေနပ်မှုမရှိနိုင်ဆိုတာပဲဖြစ်ပါတယ်ပစ္စည်းအမျိုးနေရာတွေကကြိုက်တာရွေးယူခွင့်ရသည်ဆိုပါတော့တစ်ခုရွေးပြီးနောက်မှာကြံခဲ့တာတွေကိုကြည့်လိုက်တော့196မျိုးတောင်ရှိနေသည်အဲ့ဒါတွေနဲ့ပြန်လည်နှိုင်းယှဉ်စဉ်းစားရင်ကိုရွေးလာခဲ့တာကတဖြည်းဖြည်းပိုပိုပြီးညံ့လာတယ်လို့လို့အညံ့ဆုံးကမှရွေးချယ်မိခဲ့တယ်လို့လို့ဖြစ်လာမည်အများအပြားတွေကရွေးချယ်ခွင့်ရလေကိုရွေးခဲ့သည့်အရာပေါ်စိတ်ကျဉ်နှံ့နိုင်မှုခဲရင်နေဖြစ်သည်အဲ့ဒီတော့ဘာလုံးနိုင်တယ်လဲအဖြေတော့ပေးအောင်မှာဖြစ်မည်ဒိုဘယ်လီပေးသည့်ဖြင့်ဒါမှမဟုတ်ရှေ့ဆက်ရဲ့နီလန်းကတော့တင်ကိုရွေးချယ်ခွင့်ရရှိတာတဲ့အရာတွေကိုမစိစစ်မစောကြောမီဥစွာပထမငါဘလိုဟာမျိုးကိုလိုချင်တယ်လဲဆိုတာမိမိပါတာတည်တည်ချာချာစဉ်းစားချမှတ်ထားဖို့ဖြစ်သည်ကိုလိုချင်တာကပါလေဘယ်အရေးတွေးဘေးကုန်းအင်္ဂါတွေနဲ့ပြည့်စုံရမည်လဲတည်တည်ချာချာစဉ်းစားတိတိကျကျမှတ်တာလိုအပ်ရင်ခြာရည်ထားပြီးလင်အဲ့ဒီအရေးတွေးတတ်မှတ်ချက်တွေနဲ့ညီညွတ်မညီညွတ်ကိုတိုက်ဆိုင်စစ်ဆေးပြီးအနည်းဆက်ဆုံးအညီညွတ်ဆုံးကိုသာရွေးချယ်ပါဒီနောက်ဒုတိယအချက်ကမိမိထားရမည့်သဘောထားဖြစ်သည်ရွေးချယ်မှုကိုမိမိတတ်မှတ်ထားသည့်စံများပေါ်တွင်အခြေခံ၍ပြုလုပ်ခဲ့ပြီးပြီပဲအဲ့ဒါသည်လုံးဝပြည့်ပြည့်စုံသောဒါမှမဟုတ်ယာနှုံးပြည့်ကျင့်နေနိုင်သောရွေးချယ်မှုမျိုးမဟုတ်တော့လဲဖြစ်နိုင်သမျှအကောင်းဆုံးဟုလည်းမိမိလက်ခံခဲ့သည်ဆိုပါစို့ဒါဆိုရင်နောက်ကြမှ Dream တိကံပါရှင်ဒါဆိုရင်နောက်ကြမှဒွိဟဝိဝါဒတွေပွားမနေပဲမိမိကိုယ်တိုင်ရွေးချယ်ခဲ့တော့အရာသည်ဘာပဲပြောပြောအတင့်တော်ဆုံးပါပဲဟုဆက်လက်ခံယူရဖို့လိုကြောင်းသူကဆိုသည်အဲ့ဒါဒီပဲရွေးချယ်စရာများသဖြင့်တကိုယ်တည်းအငင်းပွားရမည့်ဒုက္ခကင်းဝေးစေမည့်အကောင်းဆုံးနိလန်ဖြစ်ပါသည်